ရားနာပြည့်တဲ့အားလုံးစိတ်ကိုယုကိုချမ်းသာကြပါစေလို့ဦးစင်ကဥစွာမေတ္တာပို့တာပါတယ်အဲ့တော့ဒီနေ့ဦးစင်ဒါနကိုပါရမီမြောက်အောင်ဘယ်လိုပြုမလဲလို့အမိပေးထားတဲ့တရားတစ်ပုဒ်ကိုဒီနေ့ဟောကြားနာကြရအောင်เนาะအဲ့တော့ဒါနရိုးရိုးဒါနဟုတ်ရလားမဟုတ်ဘူးเนาะပါရမီမြောက်တယ်ဒါနာเนาะအဲ့တော့ဒါနကိုပါရမီမြောက်အောင်ဘယ်လိုပြုမလဲဆိုတဲ့အခါကျတော့ဒါနမှာ၃မျိုးထွက်လာလိမ့်မယ်เนาะပါရမီမြောက်အောင်ပြုတာရယ်ကုသိုလ်ဖြစ်ယုံပဲပြုတာရယ်ထင်ရှားကြော်ကြားမှုဖြစ်အောင်ပြုတာရယ်เนาะပြန်ပြောကြည့်မယ်เนาะပါရမီမြောက်အောင်ပြုတဲ့ရယ်ကုသိုလ်ဖြစ်အောင်ပြုတာရယ်ထင်ရှားကြော်ကြားမှုပြုတာရယ်เนาะအဲ့တော့ပါရမီမြောက်ဖို့အတွက်ဘာတွေလိုလဲဆိုတဲ့အခါကျတော့နိဗ္ဗာန်ကိုဥတီမဲเนาะသူတစ်ပါးအကျိုးကိုငဲ့မဲမိမိအကျိုးကိုလုံးဝမငဲ့ဘူးဆိုလို့ရှိရင်အဲ့ဒါပါရမီမြောက်တဲ့ဒါနဖြစ်သွားတယ်ဒါကိုတော့အကျင့်ပဲမှတ်ထားလိုက်ဦးပေါ့เนาะဒုတိယဒါနဘာဒါနလဲကုသိုလ်ဖြစ်ယုံပဲပြုတဲ့ဒါနအဲ့တော့ဒီလူဤကုသိုလ်ကောင်းမှုကြောင့်နောက်ဘဝပညာတတ်ပါလို့ရုပ်ချောပါလို့ဥစ္စာဘဝပါလို့စသည်ဖြင့်လောကီကျိုးတွေကိုပဲတောင်းတပြီးတော့မှပြုတဲ့ဒါနအဲ့ဒီဒါနကတော့ဒီမစ္စည်းမဒါနအလယ်လတ်ဒါနကုသိုလ်ဖြစ်ယုံပဲပြုတဲ့ဒါနနော်။နောက်တတိယဒါနကဘာဒါနလဲ။ထင်ရှားကြော်ကြားမှုဖြစ်အောင်ပြုတဲ့ဒါနထင်ရှားကြော်ကြားမှုဖြစ်အောင်ပြုတဲ့ဒါနကတော့ဒီလူကိုလှူလိုက်လို့ရှိရင်နော်လူတွေငါ့ကိုထင်ကြည့်သွားမှာပဲဆိုပြီးတော့မှမွေးနေ့ပွဲကြီးတွေပါတီပွဲကြီးတွေအက်ခံပွဲကြီးတွေပေးပစ်လိုက်တာ။ဒါထင်ရှားကြော်ကြားမှုဖြစ်အောင်ပြုတဲ့ဒါနပါဠိလိုပြောမယ်ဆိုရင်နော်ဟီနဒါနခဏညံဒါနဒီသုံးခုကိုပါဠိလိုပြောမယ်ဆိုလို့ရှိရင်နော်ဟီနဒါနရယ်မစ္စည်းမဒါနရယ်ပဏိတဒါနရယ်ပေါ့အဲ့တော့ပဏိတဒါနမှာပါရမီမြောက်တဲ့ဒါနဖြစ်သွားမှာเนาะအဲ့တော့လူရင်းကတော့ပါရမီမြောက်ဖို့အတွက်၃ချက်ကိုဂိုင်းထားမှာပဲနိဗ္ဗာန်ကိုဥတည်ရမယ်သူတစ်ပါးအကျိုးကိုငဲ့ရမယ်မိမိအကျိုးကိုလုံးဝမငဲ့ရဘူးကဲအဲ့ဒါလေးလင်္ကာလေးနဲ့ဆိုကြည့်လိုက်အောင်เนาะဒါနပြုရာညနိဗ္ဗာန်စိတ်မှာဥတည်ထားလောကီကျိုးအတွက်မငဲ့ွယ်မှတ်ချက်တိကာထသူတော်ဘာအတွက်တာငဲ့တုံမှာမှတ်ပါချမ်းမာထလူရင်းကတော့ပါရမီမြောက်ဖို့အတွက်နိဗ္ဗာန်ကိုဥတည်ရမယ်သူတော်ဘာအကျိုးကိုငဲ့ရမယ်မိမိအကျိုးကိုလုံးဝမငဲ့ရဘူးเนาะဥမာထားပါတော့ဦးဇင်းတို့တရားနာပြည့်တဲ့အိမ်မှာစာလေးတွေဗာလေးတွေအစာမကျွေးဘူးလားကျွေးတယ်ကကျွေးတဲ့ခါဆိုစာလေးတွေကိုဗာကျွေးတော့အေးဆန်တို့စပါတို့ပေါ့ဆန်တို့စပါတို့ကျွေးလိုက်ကျွေးပြီးတော့ကဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ဤထောက်ပံ့ဖြစ်ပါစေဆိုပြီးတော့မှနိဗ္ဗာန်ကိုဆူတောင်းလိုက်ဆူတောင်းပြီးတော့မှဒါနံပါတ်1အင်္ဂါဝင်သွားပြီဒုတိယအင်္ဂါကပါလေသူတစ်ပါးအကျိုးကိုငဲ့ရမယ်နော်သူတစ်ပါးအကျိုးကိုငဲ့ရမယ်ဆိုတဲ့အခါကျတော့လောဆယ်သူတစ်ပါးကဘသူတွေဖြစ်နေတာတော့စာလေးတွေစာလေးတွေဖြစ်နေတဲ့အခါကျတော့ငါကျွေးလိုက်တဲ့စာလေးတွေအစာလေးတွေစားပြီးတော့မှစာလေးတွေကိုဆင်းရဲခြင်းပါစီစိတ်ဆင်းရဲခြင်းပါစီဆက်ဆက်ရရအဆင်ပြေပါစီဆိုပြီးတော့မှစာလေးတွေကိုမေတ္တာပို့ပေးလိုက်နော်နောက်တတိယအင်္ဂါကပါလေမိမိကျိုးကိုလုံးဝမငဲ့ရဘူးဆိုတဲ့အခါကျတော့ဤစာလေးတွေကျွေးရတဲ့ကုသိုလ်ကောင်းမှုကြောင့်နောက်ဘဝပညာတတ်ပါလို့ရုပ်ချောပါလို့ဥစ္စာဘဝပါလို့ဤစသည်ဖြင့်လောကီကျိုးတွေကိုမငဲ့နေတော့ဒါဆိုလိုက်လို့ရှိလို့ရှင်ဒီကိုပြုတ်လိုက်တဲ့ဒါနကဘာဒါနဖြစ်သွားမှာတော့ပါရမီမြောက်တဲ့ဒါနဖြစ်သွားမှာเนาะအဓိကကတော့နိဗ္ဗာန်ကိုဥတည်မဲ့သူတစ်ပါးအကျိုးကိုငဲ့မဲ့မိမိအကျိုးကိုလုံးဝမငဲ့ဘူးဆိုလို့ရှိရင်ကိုဒါနပါရမီမြောက်တဲ့ဒါနဖြစ်သွားမှာเนาะကဲအဲ့တော့ဦးဇင်းတို့တရားနာပြည့်တဲ့ဒီအိမ်မှာဆွမ်းခံကြွတဲ့ဦးဇင်းလေးတွေပါလေးတွေမရှိဘူးလားရှိပါဘူးရှိတယ်เนาะရှိတဲ့အခါကျတော့ဦးဇင်းကိုပါရမီမြောက်အောင်လောင်းပြပါအောင်ပါဦးကဲထားပါတော့ဦးဇင်းလေးတစ်ပါးဆွမ်းခံကြွလာပြီကြွလာတဲ့အခါကိုကဆွမ်းခွက်လေးနဲ့လောင်းပြီကဲကဲပါရမီမြောက်အောင်လောင်းပြသမ်းပါအောင်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ဤအထောက်ပံ့ဖြစ်ပါစေเนาะနောက်ဒုတိယအင်္ဂါကပါလေသူတစ်ပါးအကျိုးကိုငဲ့ရမယ်လောဆယ်သူတစ်ပါးကဘာသူဖြစ်နေတာတော့အဲဦးစင်လေးငါလောင်းလူလိုက်တဲ့ဆွန်းလေးကိုဖုံးပြီးတော့မှဦးစင်လေးကိုစင်ရဲ့ကင်းပါစေစိတ်စင်ရဲ့ကင်းပါစေအစစရာရာအဆင်ပြေပါစေဆိုပြီးတော့မှမေတ္တာလေးပို့ပေးပို့ပြီးတော့မှဒီဆွန်းလောင်းလူရတဲ့ကုသိုလ်ကောင်းမှုကြောင့်နောက်ဘဝဘာဖြစ်ရပါလို့ညာဖြစ်ရပါလို့စသည်ဖြင့်လောကီကျိုးတွေကိုမငဲ့နေတော့ဒါဆိုလို့ရှိရင်ကုဒါနဘာဒါနဖြစ်သွားမှာတော့ပါရမီမြောက်တဲ့ဒါနเนาะဟိုတခါတလေကိုအိမ်မှာထားတဲ့အိမ်မှာလုပ်ပေးနေတဲ့ကလေးလေးတွေအိမ်ဘောကလေးလေးတွေဗာလေးတွေမရှိဘူးလားရှိတယ်သူတို့တခါတလေအင်ကြီးလေးတွေဗာလေးတွေဝယ်မပေးဘူးလားအေးဝဲပေးရင်လေကိုကပါရမီမြောက်အောင်ပေးရမှာเนาะလက်နှစ်ဖက်နဲ့ယူတည်တည်ပေးပြီးတော့မှဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ဤထောက်ပံ့ဖြစ်ပါစေเนาะငါပေးလိုက်တဲ့ဝတ်ကလေးကိုဝတ်ပြီးတော့မှငါအိမ်ရာကလေးလေးကိုစင်ရဲ့ကင်းပါစေ
စိတ်ဆင်းရဲကင်းပါစေစစရရအဆင်ပြေပါစေမေတ္တာပို့ပေးနော်ပို့ပေးပြီးတော့မှအဲငါဒီလိုဝဲပေးလိုက်လို့ရှင်တော့ငါအိမ်အလုပ်တွေကိုကောင်းကောင်းလုပ်မှာပဲစသည်ဖြင့် login မျှော်လင့်ချက်တွေကိုမထားနဲ့တော့ဒါဆိုလို့ရှင်ကုဒါနာပါရမီမြောက်တဲ့ဒါနဖြစ်သွားမှာအဲ့တော့တခါတလေအိမ်မှာဧည့်သည်တွေဘာတွေမလာဘူးလားမလာပါဘူးလာတယ်လာတဲ့အခါကော်ဖီတွေဘာတွေမတိုက်ဘူးလားမတိုက်ပါဘူးကဲဦးစင်းကိုပါရမီမြောက်အောင်တိုက်ပြတတ်မအောင်ဟိုကဧည့်သည်ကလာပြီးကော်ဖီဝက်ကလေးကိုရှေ့ချလိုက်ပြီးကဲရှေ့ချလိုက်ချပြီးတော့မှပါရမီမြောက်အောင်တိုက်ပြတတ်မအောင်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်၏ထောက်ပံ့ဖြစ်ပါစေเนาะငါတိုက်လိုက်တဲ့ကော်ဖီလေးကိုတောက်ပြီးတော့မှကိုဆင်းရဲကင်ပါစေစိတ်ဆင်းရဲကင်ပါစေဆက်ဆက်ရအဆင်ပြေပါစေမေတ္တာပို့ပေးလိုက်เนาะပို့ပေးပြီးအေးငါကော်ဖီတိုက်လိုက်လို့ရှိရင်เนาะသူငါ့ကိုဘာဒီကူညီမှာပဲစသည်ဖြင့် login မျှော်လင့်ချက်တွေမထားနဲ့ရောเนาะအဲ့တော့ဒါဆိုလို့ရှိရင်ရိုးရိုးကော်ဖီလို့တောင်ပြောလို့မရဘူးဘာကော်ဖီလို့ပြောရမလဲအဲပါရမီကော်ဖီเนาะအဲ့တော့တိုက်မဲ့တိုက်ဘာကော်ဖီတိုက်မလဲပါရမီကော်ဖီတိုက်ဆွန်းကျွေးရင်လည်းဘာဆွန်းကိုကျွေးမလဲပါရမီဆွန်းကိုကျွေးเนาะဝေယဝဆာလုပ်ရင်လည်းပဲအဲပါရမီဝေယဝဆာလုပ်ဝေယဝဆာကိုလုပ်เนาะတရားဟောရင်လည်းဘာတရားကိုဟောမလဲအဲပါရမီတရားကိုဟောเนาะဥစဉ်ရလည်းပဲဒီနေ့ဖျားပြီးတော့တရားဟောပြောရတော့ကုသိုလ်ကောင်းမှုသည်နိဗ္ဗာန်၏ထောက်ပံ့ဖြစ်ပါစေဖျားပြီးတော့ဟောတဲ့တရားလေးတွေကိုနာကြပြီးတော့မှတရားနာပြည့်တဲ့အားလုံးတရားသီလေးတွေရသွားကြပါသည်ရသည်အားလျော်စွာကျင့်နိုင်ကြပါသည်ကျင့်နိုင်သည့်အားလျော်စွာမြတ်ဖို့နိဗ္ဗာန်ရဲ့ထောက်ပံ့ကောင်းတွေရသွားကြပါစေလို့အဲ့ဒီလိုဆုတောင်းမေတ္တာပို့ပြီးတော့မှဟောလိုက်လို့ရှိလို့ရှင်ဦးစင်းရဲ့တရားဟောပြောမှုကလည်းပဲပါရမီမြောက်တဲ့တရားဟောပြောမှုဖြစ်သွားတာပဲနော်တကယ်တမ်းကျတော့တရားနာပြည့်တဲ့တရားကိုပါရမီမြောက်ဖို့အတွက်ကိုကထုံးထားလိုက်ဖို့ပဲ3-4 လလောက်သာထုံထားလိုက်ဘယ်ကုသိုလ်ပဲလှုပ်လို့ကိုကပါရမီမြောက်အောင်လှုပ်လို့လှုပ်ထားလိုက်နှောင်းဟော3-4 လလောက်ထုံထားလိုက်လို့ရှိလို့ရှင်ကြံတဲ့ဘေဒါနာပဲပြုပြုအလူလူအော်တိုမက်တစ်ပါရမီမြောက်အောင်ပြုပြီးသားဖြစ်ဖြစ်သွားတာเนาะအဲ့တော့ဦးစင်ကပါရမီအကြောင်းကိုအဓိကထားဟောနေတာဆိုတဲ့ခါကျတော့ဦးစင်တို့တရားနာပြည့်တည်းရမင်းမင်းပဲဦးစင်ရဲ့တပည့်တော်တို့နိဗ္ဗာန်ကိုလည်းဆုတောင်းမယ်လောကီကျိုးကိုလည်းဆုတောင်းမယ်ဒါဆိုရင်ပါရမီမြောက်မမြောက်အဲ့ဒါဆိုဘယ်လိုဖြစ်မလဲအဲ့တော့ဒါကိုလက်ဒီဆရာတော်ဖျားကြီးကဥတ္တမပုရိသဒီပတိမှာဖြေးထားတယ်။ပါရမီတော့မြောက်ပါတယ်တဲ့။ဒါပေမဲ့ဘောဓိဉာဏ်ကိုမြန်မြန်စိုက်စေတဲ့နည်းတော့မဟုတ်ပါဘူးတဲ့။ဆရာတော်ဖျားကြီးကဇောဓိကတထေလောင်ညီကိုနှစ်ယောက်ရဲ့ဝတ္ထုကိုထုတ်ပြထားတယ်နော်။အားလုံးကြားဥပါတဲ့ဇောဓိကတထေလောင်ညီကိုနှစ်ယောက်နော်တခုတော့ဘဝမှာညီကိုညီတုတ်တဲ့ဇောဓိကလောင်းကကြံငင်းကိုသွားပြီးတော့မှအပြန်ကြတော့ကြံတစ်ချောင်းချိုးခဲ့သူ့အတွက်ရဲ့အကိုအတွက်ရဲ့လမ်းမှာပစ္စေကဗုဒ္ဓအရှင်မြတ်ကိုတွေ့တဲ့အခါကျတော့ပစ္စေကဗုဒ္ဓအရှင်မြတ်ကိုလှူပြီးတော့မှဘလို့ဆုတောင်းလဲဆိုတဲ့အခါကျတော့ဤကုသိုလ်ကောင်းမှုကြောင့်လှူစည်းစိမ်နတ်စည်းစိမ်အချင်းချင်းခံစားဆန်စားပြီးတော့မှအရှင်ဖျားတို့တည်ရတော်တရားကိုတည်ရပါလို့ဤဆိုပြီးတော့မှဆုတောင်းလိုက်တယ်ဒီလိုနဲ့အိမ်ပြန်ရောက်တဲ့အခါကျတော့အကိုလှုပ်တဲ့လူပြောပြတာပေါ့အကိုအတွက်ကြံလှူခဲ့ပါတယ်ဆိုတဲ့အခါကျတော့အဲ့ဒီအကိုလှုပ်တဲ့လူကဘလို့လှုပ်လဲဆိုတဲ့အခါကျတော့လက်ဦးကလေးချီပြီးတော့မှဤကြံလီလှူဒန်းတော့ကုသိုလ်ကောင်းမှုကြောင့်ဘုရားတပည့်တော်သည်ပစ္စေကဗုဒ္ဓအရှင်မြတ်တို့တည်ရသောတရားကိုသာတည်ရပါလို့ဤဆိုပြီးတော့မှဆုတောင်းလိုက်တယ်။အဲ့တော့အကိုနဲ့ညီဆုတောင်းတူရဲ့လားမတူဘူးနော်။ညီလို့တဲ့လူကတော့နိဗ္ဗာန်အပြင်ဘာလေးပါဆုတောင်းလိုက်တယ်။လောကီကျိုးတွေပါဆုတောင်းလိုက်တယ်နော်။အကိုလို့တဲ့လူကတော့ဘာပဲဆုတောင်းလိုက်တာလဲ။နိဗ္ဗာန်ကိုပဲဆုတောင်းလိုက်တယ်။အဲ့တော့ဆုတောင်းကွာသွားတဲ့အတွက်အကျိုးပေးလေကွာသွားတယ်အကိုလှုပ်တဲ့လူကတော့သူစုတောင်းအတိုင်းပါပဲဝိပဿနာမြတ်စွာဘုရားလက်ထက်မှာပဲယန္တာဖြစ်သွားတယ်။ဥစဉ်တို့ဇောတိကတထေလောင်းကတော့သူစုတောင်းအတိုင်းပဲလူစည်းစိမ်နတ်စည်းစိမ်နေအချင်းချင်းခံစားဆန်းစားပြီးတော့မှဥစဉ်တို့ဂေါရမဘုရားလက်ထက်ရောက်မှာဇောတိကတထေကြီးရဲ့လိုဖြစ်နောက်သင်္ကန်းဝဲနောက်နော်နောက်ပြီးတော့မှအရတမအရတဖို့ရသွားတယ်။အဲ့တော့စုတောင်းကွာသွားတော့အကျိုးပေးကွာမသွားဘူးလား။အေးတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လည်းပဲတန်တရာတိုတဲ့စုတောင်းနဲ့တန်တရာရှိတဲ့စုတောင်းเนาะအဲ့ဒါလေးကိုလည်းမှတ်ထားလိုက်ပေါ့အဲ့တော့ဥစဉ်တို့တရားနာပြည့်တတ်တွေကဥစဉ်ကပါရမီပဲဖြည့်ဟောနေတဲ့အခါကျတော့ဥစဉ်ရဲ့ကိုဖြစ်ချင်တာလေးတွေပေါ့စုတောင်းဝင်မရှိတော့ဘူးလားအဲ့လိုမေးမယ်ဆိုမေးလို့မရဘူးလားအေးကိုကြိုက်တယ်လို့တောင်းလို့ရပါတယ်မြတ်စွာဘုရားကလည်းပဲပါရမီမြောက်အောင်ပဲလိုအောင်ပဲအဲ့လိုဟောမထားဘူးနော်အဲ့တော့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဝေလာမတုတ်တို့ဒက္ခိဏဝိဝင်္ဂတုတ်တို့မှာမြတ်စွာဘုရားဟောထားတယ်မလားတရိစ္ဆာန်ကိုလှူတာတဲ့သီလမဲ့တဲ့လူကိုလှူတာပိုးအကျိုးရှိတယ်သီလမဲ့တဲ့လူကိုလှူတာတဲ့သီလရှိတဲ့လူကိုလှူတာပိုးအကျိုးရှိတယ်သီလရှိတဲ့လူကိုလှူတာတဲ့သောတာပန်ကိုလှူတာပိုးအကျိုးရှိတယ်စသည်ဖြင့်ပုဂ္ဂိုလ်အယုံမြတ်ကွဲပြီးတော့မှအကျိုးပေးကွဲသွားတာတွေကိုဟောမထားဘူးလားဟောထားတယ်အဲ့တော့ပြောချင်တာကိုကဒီအကျိုးကြီးကြီးလိုချင်တယ်ဆိုလို့ရှိရင်ပုဂ္ဂိုလ်အယုံမြတ်ရွေးချယ်ပြီးတော့မှလှူလိုက်နော်အဲ့ဒီလိုမှမဟုတ်ပဲပါရမီမြောက်အောင်လှူကျင်တယ်ဆိုလို့ရှိရင်နော်ပုဂ္ဂိုလ်အယုံမြတ်
မယွေးချင်နေတော့ဥမာထားပါတော့ဒီတီလာရှိတဲ့လူရဲ့တီလာမဲ့တဲ့လူရဲ့နှစ်ဦးရှိနေတယ်ရှိနေတဲ့ခါကျတော့ကိုကအချိုးကြီးကြီးလှူချင်တယ်ဆိုလို့ရှိရင်တီလာရှိတဲ့လူကိုလှူလိုက်နော်တိလရှိတယ်ကိုလှူလိုက်ဒီလိုမှမဟုတ်ပဲပါရမီမြောက်အောင်လှူကျင်တယ်ဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်အယုံမြတ်ရွေးချယ်နေစရာလိုသေးလားအဲ့တော့ကိုကအကျိုးကြီးကြီးလိုချင်တယ်ဆိုလို့ရှိရင်ပုဂ္ဂိုလ်အယုံမြတ်ရွေးချယ်ပြီးတော့လှူပါပါရမီမြောက်အောင်လှူကျင်တယ်ဆိုလို့ရှိရင်တော့ပုဂ္ဂိုလ်အယုံမြတ်မရွေးချယ်ပါနဲ့တော့เนาะအဲ့တော့ပုဂ္ဂိုလ်အယုံမြတ်ရွေးချယ်ပြီးတော့မှလှူရင်ပါရမီမြောက်ဘူးအဲ့ဒါကိုရင်ထဲကိုထည့်ထားပါเนาะအေးအဲ့ဒါလေးလည်းလင်္ကာလေးနဲ့မှတ်ထားတိုင်းပါเนาะပုဂ္ဂိုလ်အယုံမြတ်ရွေးချယ်အပ်ခေါ်အပ်ကုသိုလ်သာပုဂ္ဂိုလ်မရွေးလူတန်းပေးမရေပါရမီအဲလူင်းကတော့ပုဂ္ဂိုလ်အယုံမြတ်ရွေးချယ်ပြီးလှူရင်တော့ပါရမီမမြောက်တော့ကိုကပါရမီမြောက်အောင်လှူကျင်တယ်ဆိုလို့ရှိရင်တော့ပုဂ္ဂိုလ်အယုံမြတ်မရွေးချယ်ရင်ပါနဲ့တော့အဲ့တော့ကိုယ့်ကိုယ်ကပဲအဓိကကြမလို့လားအဲပါရမီမြောက်အောင်လှူကျင်တဲ့ပုဂ္ဂိုလ်အတွက်အလှခံပုဂ္ဂိုလ်ကအရေးကြီးလားမကြီးဘူးဘယ်သူကပဲအရေးကြီးတာတော့လူပေးပုဂ္ဂိုလ်ကပဲအရေးကြီးတာပဲအဲ့တော့ကိုကပါရမီမြောက်အောင်လှူကျင်တဲ့ဆိုလို့ရှင်လို့ရှင်နိဗ္ဗာန်ကိုဥတည်ပါသူတစ်ပါးချိုးငဲ့ပါမိမိချိုးလုံးဝမငဲ့ပါနဲ့ဒီအင်္ဂါ၃ချက်နဲ့ညီးသွားပြီဆိုလို့ရှင်ကိုပြုလိုက်တဲ့ဒါနဟာပါရမီမြောက်တဲ့ဒါနဖြစ်သွားမှာအဲ့တော့ပါရမီမြောက်အောင်လှုပ်လို့ရှင်ဘာထုလဲဆိုတဲ့အခါကျတော့ပါရမီမြောက်အောင်လှုပ်လို့ရှိလို့ရှင်ပါရမီလည်းမြောက်တယ်ကုသိုလ်လည်းဖြစ်တယ်ထင်ရှားကြောကြားမှုလည်းဖြစ်တယ်ထင်ရှားကြွကြမှုကိုတောင်းတပြီးလှုပ်တာတော့ဟုတ်ရဲ့လားမဟုတ်ဘူးဒါပေမဲ့ထင်ရှားကြွကြမှုတွေကဖြစ်မနေဘူးလားဖြစ်နေတယ်เนาะအဲ့တော့ကုသိုလ်ဖြစ်အောင်ပဲလှုပ်လို့ရှိရင်เนาะကုသိုလ်ဖြစ်အောင်လှုပ်လို့ရှိရင်เนาะကုသိုလ်လည်းဖြစ်တယ်ထင်ရှားကြွကြမှုလည်းဖြစ်တယ်ဒါပေမဲ့ပါရမီတော့မမြောက်ဘူးเนาะနောက်တတိယတစ်ခုကြတော့ထင်ရှားကြွကြမှုဖြစ်အောင်ပြုတဲ့ဒါနအဲ့ထင်ရှားကြွကြမှုဖြစ်အောင်ပြုတဲ့ဒါနကတော့ထင်ရှားကြွကြမှုဖြစ်အောင်လွယ်လို့ပါရမီလည်းမမြောက်ဘူးကုသိုလ်လည်းမဖြစ်ဘူးကျေးဇူးတော်ရှင်လက်ရည်ဆရာတော်ဘုရားကြီးကတော့အဲ့ဒီပကတနာစိတ်နဲ့ပြုတဲ့ဒါနကိုဘဝတံပတ္တိဘောဂတံပတ္တိကိုလုံးဝအကျိုးမပေးနိုင်တယ်လို့တဲ့ပါရမီမြောက်ဖို့ဆိုတာကတော့ဝေရောပါပဲတဲ့နော်အဲ့တော့ကိုကပါရမီမြောက်အောင်လှူကျင်တယ်ဆိုလို့ရှိလို့ရှင်ဒီ၃ချက်ကိုပဲဂိုင်းထားလိုက်ရမယ်အဲ့တော့ပါရမီမြောက်အောင်လှုပ်လိုက်တာနဲ့စောစောကပြောခဲ့တဲ့ဘောဂတံပတ္တိဘောဂတံပတ္တိတို့ထင်ရှားကြောကြားမှုတို့ကမတောင်းတပြီမဲ့သူ့လိုလိုဖြစ်မသွားဘူးလားဖြစ်သွားတယ်เนาะအဲ့တော့လူရင်းကတော့နိဗ္ဗာန်ကိုဥတည်ပါသူတစ်ပါးချိုးငဲ့ပါမိမိချိုးလုံးဝမငဲ့ပါနဲ့ဒါဆိုလို့ရှိရင်ကုဒါနာပါရမီမြောက်တဲ့ဒါနာဖြစ်သွားပါလိမ့်မယ်ဒါလို့ဆိုရင်အတင်တင်ပြည့်စုံတော့ပါပြီဦးဇင်းဒီနေ့တရားဟောပြောတဲ့ကုသိုလ်ကောင်းမှုသည်နိဗ္ဗာန်ထောက်ပံ့ဖြစ်ပါစေလို့ဆုတောင်းရင်ဦးဇင်းရဲ့တရားဟောပြောမှုကိုဒီမှာပဲနေကုန်ချုပ်ပါတယ်အာသုတ